အားလုံးပဲမင်္ဂလာပါဗောမြန်မာဖေ့စ်ဘွတ်ပေးနဲ့ယူတျူးချန်နယ်လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်စီယွန်နယ်ရိုဂျူနီယာဆိုတာကကမ္ဘာကျောင်းဘောလုံးသမားကြီးစီယွန်နယ်ရိုရဲ့အချက်ဆုံးတတိယဖြစ်ပါတယ်စီယွန်နယ်ရိုဂျူနီယာလေးဟာဖခင်ဖြစ်သူစီယွန်နယ်ရိုရဲ့တချိန်လုံးအနီးကပ်သွန်သွင်းမှုတွေအမှာကြည်ပြင်းလာခဲ့ရတယ်ဖြစ်ပါတယ်စီယွန်နယ်ရိုကိုယ်တိုင်ကလည်းတ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကိုယ်စားလှယ်ပွဲအတွက်ကိုကိုလာလိုမျိုးတခြားပါဝင်မှုများတဲ့အချက်အလက်တွေတောက်သုံးခွင့်ကိုကန့်သတ်တာနဲ့ ဒီနေရာမှာဆီယိုနယ်ဒိုဟာကစားသမားဘဝကိုစနစ်တကျဖြတ်တန်းနေသူပြီးပြီးတားဖြစ်သူကိုလည်းငယ်စဉ်ကတည်းကလိုက်နာစေခဲ့တာမျိုးတွေလည်းရှိပါတယ်သူတို့ဖြင့်ကိုကာကိုလာလိုမျိုးတခြားပါဝင်မှုများတဲ့အချို့ရဲ့တောက်တုံးခွင့်ကိုကန့်သတ်တာနဲ့လူမှုကွန်ရက်အသုံးပြုမှုတွေကိုထိန်းချုပ်ထားတာလို့ဖြစ်ပါတယ်ဆီယိုနယ်ဒိုဂျူနီယာလေးကအိုင်ဖုန်းဝယ်ပေးဖို့ပူဇော်ရုံးကတော့ဖခင်ဖြစ်
ရဲ့ ထားတဲ့ ဓာတ်ပုံလေးက ကမာလီဟာ ဆီယိုနယ်ရဲ့ အမဖြစ်သူ အယ်မာရဲ့ သမီးဖြစ်ပြီးတော့ နာမည်ကတော့ Elena Carras ပဲဖြစ်ပါတယ် Elena Carras ဟာ Senator Junior လေးထက် အနည်းငယ်ကြီးပြီးတော့ Senator Junior လေးကို အရန်ကုန်မှာပဲ ချစ်ခင်သူဖြစ်တယ်လို့ သိရပါတယ်။ ဒါကြောင့်လဲ ဓာတ်ပုံလေးက အချင်းဒီဟာ တာမန်ထက်ပုံနေရဲ့လို့ ထင်မြင်မိစရာဖြစ်ပါတယ်။ အဆုံးသတ်လိုက်မယ်ဆိုရင်တော့ Senator Junior လေးတယောက် ဆော်မရသေးပါဘူး အကယ်၍ညာဒီနေ့ဗီဒီယိုလေးကို အဆုံးထိမကြည့်ခင်မှာ ခေါင်းစဉ်ကိုပဲ ကြည့်ပြီးတော့ ဟာ ဒိုလီရဲ့သား ဆော်တော်ရသွားပြီ ငါအခုထိ ဆော်မရသေးဘူး ဆိုပြီးတော့ စိတ်ပြတ်နေသူတွေရှိမယ်ဆိုရင်တော့ စိတ်မပြတ်ကြဖို့ အားပေးလိုက်ပါတယ်။ ဆော်မရှိရသူတွေလည်းဆော်အမြန်ဆုံးရပါစေလို့ ဘောမြင့်မာ channel ကနေတစ်စက်ဆုတောင်းပေးလိုက်ပါတယ်။